ဟုတ်ပြီထုံးစံမှာတားချဟောင်းကလေးတို့အားလုံးပဲမင်္ဂလာပါလောက်ရှိတော့ဒီနေ့မှာတော့ရှေ့ကဘီးနဲ့တရတီတင်ပြီးခဲ့ပြီဆိုတော့အသံနေအသံထားတွေကိုဆက်ပြီးတော့လေ့လာကြမယ်။အဲဒီတော့မြန်မာမှာအသံနေအသံထားဘယ်လိုမျိုးရှိတယ်လို့ကလေးတို့ထင်လဲ။အသံနေအသံထားဆိုတာရောကလေးတို့သိကြရဲ့လား။မေ့သွားလောက်ပြီးထင်တယ်နော်။ဟုတ်ပြီ။အဲဒီတော့အသံမှာဆိုလို့ရှိရင်လေးမှာကကကကတော့ခခခတော့ဒါမျိုးတွေပေါ့နော်။အောက်ကမြင့်တန်းမဝဆွဲတန်းရေချတန်းဝိုက်ချတန်းမောက်ချတန်းဒီလိုမျိုးအသံတွေအသံထားပုံစံတွေကိုပြောတာပေါ့နော်ဒါပေမဲ့လောက်ရှိတို့မြန်မာစာမှာတောင်မှတချို့ကကြီးနဲ့တာဝန်မှုအသံတွေမကွဲတာရှိရလောက်ရှိတို့လောက်ရှိဆိုရင်ကကြီးနဲ့တာဝန်မှုအသံမကွဲဘူးပေါ့နော်တချို့တွေဆိုရင်လောက်ရှိရဲ့ဒီတငယ်ချင်းတွေဆိုရင်ခွန်ကိုမကွဲဘူးဟုတ်နော်အနောက်က6နဲ့10နဲ့ကိုအသံတော့မကွဲဘူးဒီလိုမျိုးတွေရှိရပေါ့နော်ဒါကြောင့်မလို့လောက်ရှိတို့တချို့ဒေတာရဲ့ဒေတိယဘာသာစကားရဲ့အသံနှုန်းလေးတွေနည်းနည်းကွဲပြားမှုလေးတွေတော့ရှိမှာပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်အားလားတို့စကားမများပဲဆက်ပြီးတော့လေ့လာကြည့်အောင်နော်အဲ့တော့ဒီခုတရုတ်ဆာမှာဆိုလို့ရှိရင်လောက်ရှိတို့အသံနေအသံထားက5မျိုးတင်ရမယ်5မျိုးတင်ရပါမယ်ဒီမှာဘာလို့6မျိုးပဲရေးပြထားလဲဆိုလို့ရှိရင်အဲ့ဒီနောက်ထပ်1မျိုးဒီလောက်ရှိတို့အသံ3မတင်ရဘူးဟုတ်ပြီနော်အသံ3မတင်မဲ့သူဒီဖြင်းရင်စကလုံးလေးအတိုင်းပဲရေးထားမယ်ဒီလိုဆိုလို့ရှိရင်ကလေးတို့ကကိုယ့်ရဲ့မူလပြောနေတဲ့ပုံမှန်တန်လေးအတိုင်းပဲအသံထွက်ပေးရမယ်ဟုတ်ပြီနော်မူလမှာ5မျိုးရှိတယ်သို့တော်လည်းအသံ3တင်ရတာဒီ6မျိုးပဲဖြစ်တဲ့အတွက်ကြောင့်မလို့လောက်ရှိတို့ဒီအသံတွေအသံထားများအကြောင်းကိုတင်ရတဲ့အခါမှာ6မျိုးဆိုပြီးပဲအများဆုံးတင်ရလေးရှိတယ်ဒါမယ်နော်အဲ့တော့ပထမဆုံးအနေနဲ့ဒါလေးကိုတုံး1လို့ခေါ်တယ်အသံတုံးအနေနဲ့တုံးနံပါတ်1လို့ခေါ်ပြီးသူဒီအမြင့်တန်အသံမြင့်ဘယ်လိုလဲဆိုလို့ရှိရင်အဲ့ဒီတို့အာဆိုတဲ့အသံမနော်အာရေးချဝစားနှလုံးပေါက်အာလို့ပြောရင်အာနည်းနည်းလေးအာနဲ့အာရဲ့ကြားထဲမှာတော့လို့ရှိတို့အသံတွေအသံထားမတူဘူးဟုတ်တယ်နော်အာဒီဒီတိုင်းလေးလို့ရှိတို့အာဆိုပြီးပြောလို့ရပါမယ်အာဆိုတာဒီဥမာထိတ်လန့်ခြင်းဟုတ်နော်အာဘာကြီးလဲအဲ့လိုမျိုး online တလိုမျိုးပေါ့နော်အာထိတ်လန့်ခြင်းပါပဲထိတ်လန့်အမှန်တော့ထိတ်လန့်ခြင်းပါမယ်လို့ပြောချင်တာမဟုတ်ဘူးလားရှိပြောချင်တာအတန်တုံးမြင့်ချောင်းကိုပြောချင်တာဟုတ်ပြီနော်အဲ့ကြောင့်မလို့နံပါတ်1တန်ဒီကလေးတို့အနေနဲ့မှတ်ထားရမှာက3အမြင့်တန်လို့မှတ်ရမယ်အဲ့တော့မြန်မာလိုနဲ့နားလဲခြင်းလဲဆိုရင်တော့ဝတ်ဆံနှလုံးပေါက်တန်လို့မှတ်ရမယ်ရမယ်နော်အဲ့တော့ဒုတိယအတန်ကိုတွားကြအောင်ဒုတိယအတန်ဒီအာအာဟုတ်ပြီနေရာနေမြင့်တက်သွားမယ်ပေါ့နော်အာဒီပုံမှန်တန်လေးအာနည်းနည်းအတန်လေးကနေမယ်အာလောက်ရှိအဲ့လိုတော့အခုလောက်ရှိပြောတဲ့လိုမျိုးတိတ်တော့မတင်ပေးချင်ဘူးလဲဆိုတော့လောက်ရှိ white တန်မှာလည်းဒီလိုပုံစံမျိုးလေးပါတာမဟုတ်လို့ပေါ့နော်အာနည်းနည်းဘယ်လိုပြောပြရမလဲအတန်လေးနည်းနည်းကနေပြီးတော့ဩအဲ့ဒါတစ်ခုပြောရမယ်ဟမ်ဟုတ်နော်အဲ့လိုဟန်လို့ပြောတဲ့အချိန်မှာနည်းနည်းလေးဟန်လို့စပြီးတော့စလိုက်တဲ့အချိန်ကနေနောက်ကိုတန်ရွှေလေးဆွဲလိုက်တဲ့အချိန်မှာအတန်တုံးကြီးမြင့်သွားတာဟုတ်တယ်နော်ဟမ်ဘာပြောရလဲဟုတ်တယ်မလားအဲ့မှာဆက်စားချင်းဟန်လို့ပြောလိုက်တဲ့အချိန်မှာထွက်လာတဲ့ပထမဆုံးဟအတန်လေးဒီအတန်လေးနည်းနည်းနှိမ့်နေတယ်ကလေးတို့သတိထားပြီးထွက်ကြည့်ဟန်လို့နောက်ကနေအတန်ရွှေဆွဲလိုက်မယ်ဆိုမှနောက်တုံးကြီးအတန်ကိုမြင့်သွားတယ်ရမယ်နော်အဲ့ဆိုတော့လောက်ဆွေးတို့ဒီတုံတူးကိုမှတ်မယ်ဆိုလို့ရှိရင်အတန်ဆွဲတယ်လို့မှတ်လိုက်ရမယ်နော်အတန်ဆွဲတယ်ဆိုရင်လောက်ရှိတို့အတန်ဆွဲလိုက်တာမှန်သမျှအတန်ဒီနောက်ပိုင်းရောက်လေဘိုးကျယ်လေးဖြစ်သွားတယ်ဟုတ်တယ်နော်အဲ့ဆိုလို့ရှိရင်3နံပါတ်2အနေနဲ့ကလေးတို့မှတ်ရမှာဒီအတန်ရှည်ဆွဲတယ်လို့မှတ်ရင်မှတ်တာမဟုတ်လို့ရှိရင်လောက်ရှိရပြတယ်လို့နေရနေမြင့်တက်တယ်လို့အတန်မှတ်ရင်လည်းမှတ်ရမယ်နော်ဟုတ်ပြီအဲ့ဆိုရင်လောက်ရှိတို့နံပါတ်3ကိုထပ်သွားမယ်နံပါတ်3ဒီ white them white them ကဘယ်လိုလဲဆိုလို့ရှိရင်နော်ဒူဒီပထမပုံမှန်တန်လေးကနေပြီးတော့အလယ်မှာနည်းနည်းလေးနှိမ်သွားမယ်ပြီးမှအတန်သုံးဒီပြန်ပြီးတော့မြင့်တက်သွားတယ်ဆိုတဲ့ပုံစံလေးပေါ့နော်အဲ့ဒါခုနကဒီအတန်နဲ့မတူဘူးနော်ဒါဒီနောက်ပိုင်းကိုအတန်ရှည်ဆွဲသွားတာဒါဒီအဲ့လိုမဟုတ်ဘူးဒါလေးကတော့အဲ့ဒီတော့မြန်မာတန်နဲ့ဆိုရင်နည်းနည်းလေးလှုပ်ပြောတဲ့ပုံစံလေးနဲ့နည်းနည်းဆင်မယ်ပေါ့နော်အတန်တော့ကိုဒီအတန်တော့ရအောင်နည်းနည်းလေးလှုပ်ယူပြီးပြောဆိုပေးရတယ်အဲ့တော့ဒါလေးကိုမြင်ကလေးတို့က white တန်3နံပါတ်3ဆိုပြီးတော့မှတ်ပေးရမယ်ရမယ်နော်ရမယ်နော်အဲ့တော့ဒါဒီနှိမ့်တန်နှိမ့်တန်ဒီ3နံပါတ်4ဒါကိုဘယ်လိုပြောလဲဆိုလို့ရှိရင်အရှိတို့အတန်ကကျေအားနေပြီးတော့နည်းနည်းလေးဒီ3နံပါတ်
Oh, number five, then Jay Anime, Lashu, then the PB, Georgia Dome, Yamino, Lashu, Yi, the solution, yeah. I'll come in then, Mammy, oh, you know, She Madi, the Halle, the Wasana Long Bow, the PBO, now so, number lady, I'll come in then, Mammy, oh, you know, Nate, oh, demand, name, oh, you know, the carry, then Jay, damn it. Amanene sound trap be at the lolly. Ah, swadi, the piano name that be the lunchroom name, so the bones and lady. Ah, ne sound will be all I are. Nay, do the petamadon trade. A dance a sajimabe, a dan donny. Nyaya be all, dan don't jay abbey all. Nay, look, be all I de a chamber. Ah, dan donny, I'll go jabber. Cordware, but be all. PB madu di podware, oh no. Nay, a rot haligo duane, lunchroga, I'll come in danu, my piame, number 40. Obi, number 1. ตรงนี้เนี่ยอาจารย์ลงย้อมตัวเนี่ยเนาะดาลิดีตูก็อาจารย์นี่ก็เจเจลีเนี่ยอาจารย์ชื่อตะญีได้ถั่วเดดาลิดีตะญีได้ไม่ถั่วอูเน่ဟုတ်ပြီเนาะပထမစားစားချင်းပြောတဲ့စကားလုံးမှာပဲဖြစ်ပြောရတယ်နောက်ပိုင်းမှာအတန်သုံးလေးကနည်းနည်း short ချသွားတဲ့ပုံစံလေးဖြစ်မယ်အဲ့တော့ဒါလေးဒီအတန်ရှည်ဆွဲပြီးတော့ပြောရတယ်နောက်ပိုင်းမှာသွားတဲ့စကားလုံးဒီပို့ပြီးတော့အတန်ကျေရတယ်ရမယ်เนาะနောက်ပိုင်းမှာထွက်တ
သွားမယ်ရမယ်เนาะအဲ့တော့ဒီမှာရှင်းတာလေးကကလေးတို့အနေနဲ့နားနည်းနည်းရှုပ်တယ်ဆိုရင်နောက် slide တစ်ခုမှာပို့ပြီးတော့ရှင်းသွားအောင်လို့ရှိကဒီအတန်တုံးလေးတွေကိုပြန်ပြန်တင်ပြထားတယ်ရမယ်เนาะအဲ့တော့ဒီမှာကကလေးတို့မှတ်ရမယ့်စကားလုံးလေးတွေရှိသေးတယ်ဘာလေးတွေလဲဆိုလို့ရှိရင်ဒီ3နံပါတ် 3 plus 3ပေါ့เนาะအတန်တုံးနှစ်ခုပေါင်းမယ်ဆိုလို့ရှိရင်တော့ရှင်းတို့ဒီရှေ့ကစကားလုံးကိုအတန်တုံး2ဖြစ်ပြောင်းပေးရတယ်ဟုတ်ပြီเนาะ3နံပါတ် 2ဖြစ်ပြောင်းလဲပေးရတယ်ရမယ်เนาะဒါလေးတွေကပုံသေးမှတ်ထားရမယ်เนาะနောက်တစ်ခုဒီပုဆိုတဲ့စကားလုံးလေးဒီစကားလုံးလေးကိုတွေ့ရနဲ့သူ့ရဲ့နောက်မှာဟုတ်ပြီနော်ဒီ1 2 3ဟုတ်ပြီနော်အဲ့ဒီ1 2 3ပါလို့ရှိရင်သူဒီအတန်တုံးကိုမပြောင်းလဲဘူးပုဆိုပြီးတော့ပဲလောက်ရှိတော့အတန် trap ပေးရမယ်ရတဲ့ဒီစကားလုံးမှာပုဒီဘာမှမသိသေးရင်လောက်ရှိတော့မှတ်ပဲမှတ်ခဲ့မယ်နောက်ပိုင်းစာတွေမှာပြန်ပါလာလိမ့်မယ်နော်ဒါပေမဲ့ဒီမှတ်ကိုမှတ်ရမယ်စီမင်းလေးကိုတော့ကလေးတို့သိအောင်မှတ်ထားခဲ့မယ်ဟုတ်ပြီနော်အဲ့တော့ဒီပုဆိုတဲ့စကားလုံးလေးနဲ့ဒီအတန်ဖိုတုံးလေးပါလာမယ်ဆိုရင်သူ့ရဲ့နောက်မှာပုရဲ့နောက်မှာဒီဖိုတုံးလေးပါခဲ့မယ်ဆိုလို့ရှိရင်ဒီပုဆိုတဲ့စကားလုံးလေးကိုပူဆိုပြီးတော့လောက်ရှိတော့တုံးနံပါတ်2ဖြစ်ပြောင်းလဲပေးရမယ်ဒါမယ်နော်အဲ့တော့ဒီစကားလုံးလေးဒီစကားလုံးလေးကလောက်ရှိတော့ဟီတုံးနံပါတ်1တုံးနံပါတ်1တန်လေးကသူ့ရဲ့နောက်မှာ3 1 2 3ထပ်ပေါင်းမယ်ဆိုလို့ရှိရင်ယီဆိုပြီးတော့အတန်တုံးလေးဒီတုံးနံပါတ်4ဖြစ်ပြောင်းလဲသွားမယ်အဲ့ဒီယီဆိုတဲ့စကားလုံးလေးကိုယီဆိုတဲ့စကားလုံးလေးကနေယီဆိုပြီးတော့အတန်တုံးထွက်ပေးရမယ်အဲ့တော့ဒီယီဆိုတဲ့စကားလုံးလေးမှာနောက်ကတုံး4ကပ်ပါခဲ့မယ်ဆိုလို့ရှိရင်လာရှိတို့ကယီဆိုပြီးတော့တုံးနံပါတ်2ဖြစ်ပြောင်းလဲပေးရမယ်အတန်တုံးကိုဟုတ်ပြီနော်အဲ့ဒီယီဆိုတဲ့တုံးနံပါတ်1လေးကိုတုံးနံပါတ်2ဖြစ်ပြောင်းလဲပေးရမယ်ဟုတ်ပြီအဲ့ဒီယီဆိုတဲ့စကားလုံးလေးကိုပဲလာရှိတို့ခဏတင်ချာတွေအနေနဲ့အသုံးပြုမယ်အရေအတွက်တင်တဲ့အသုံးပြုမယ်ဒါမျိုးတွေဆိုလို့ရှိရင်နောက်ပြီးတော့အဲ့ဒီยีလေးကိုတစ်ခုတည်းကိန်းကနန်းတစ်ခုတည်းအနေနဲ့အသုံးပြုမယ်ဒါမျိုးကြီးဆိုရင်တော့ยีဆိုတဲ့စကားလုံးလေးဒီပြောင်းလဲခြင်းမရှိဘဲနဲ့အဲ့လိုအသုံးပြုပေးရမယ်ရမယ်เนาะအဲ့ဆိုရင်တော့တို့ဒါကိုပို့ပြီးတော့နားလည်သွားအောင်နောက်ထပ် slide တစ်ခုကိုတွေ့ကြည့်မယ်ဒီမှာဆိုရင်ဆက်စားခြင်းလာပြီเนาะတုံးနံပါတ်3လေးဒီမှာလည်း3လေးတုံးနံပါတ် 33ဟုတ်ပြီဒီ3နံပါတ်3နှစ်ခုပါရင်ရှေ့က3နံပါတ်3ကို3နံပါတ်2ပြောင်းပေးရမယ်ဒါဆိုလို့ရှိရင်လောက်ရှိတို့မူလအတန်ထွက်ဒီနီဟောင်းဟုတ်ပြီနော်နီဟောင်းဆိုပြီးဖြစ်နေတာကိုလောက်ရှိတို့3နံပါတ်ပြောင်းပြီးဆိုလိုက်တဲ့အခါမှာနီဟောင်းဆိုပြီးဖြစ်သွားမှာရမယ်နော်နီဟောင်းဒါဒီကလေးတို့တီတီပီးစားလဲဖြစ်မှာပေါ့နော်ဒီသေဥစ္စာနဲ့လေးလာပြီဆိုကလေးကဒီအတန်တော့ကတော့တိကိုတီမှာပါလဲဆိုငငယ်ကလည်းတိုင်းကားတွေဘာတွေကြည်ဘူးခဲ့ကြမှာကိုခုလည်းလောက်ရှိုဒီ drama တွေဟုတ်ပြီနော်တိုင်းကားတွေမှာလုံးဝမပါမဖြစ်စကားလုံးနေအဲ့တော့နီဟောင်ဒီမင်္ဂလာပါလို့ပြောတာရမယ်နော်နောက်တစ်ခုဒီဒီမှာခတစ်လုံးနဲ့ဆိုခဒီမှာတစ်လုံးနဲ့ဆိုယီလို့အတန်ထွက်တယ်ဒါပေမဲ့လောက်ရှိုဒီဟာကို3နံပါတ်2လေးပြောင်းပေးမယ်ဆိုရင်တော့ခယီဒါမယ်နော်ခယီဆိုပြီးအတန်ထွက်ပြရတယ်可以ရပါတယ်ဆိုတဲ့စကားလုံးလေးနောက်တစ်ခုအနေနဲ့စောစောကဒီပုဆိုတဲ့စကားလုံးမှာ3 1 2 3 sorry ဒါ3เนาะဒါဒီ2 3ဒီမှာဆိုလို့ရှိရင်1ရယ်3ရယ်2ရယ်
သူတို့ပေါင်းတဲ့ပေါင်းလိုက်တယ်ဆိုလို့ရှင်တော့လောက်ရှင်တို့ဒီရှိကပုဆိုတဲ့စကားလုံးလေးကပြောင်းလဲခြင်းမရှိဘူးเนาะပု吃吃သည်စားတာဟုတ်ပြီเนาะပု吃ဆိုတော့မစားဘူးပု好好的ကောင်းတော့ပု好ဆိုတဲ့အတွက်မကောင်းဘူးပု行行ဆိုတာဒီ OK လို့ပြောတာ OK ကရတယ်အဆင်ပြေတယ်ဒီမှာပု行ဆိုတဲ့အတွက်အဆင်မပြေဘူးလို့ပြောတာရမယ်เนาะနောက်ခုအော်လာပြီနောက်မှာ tone 4တွေလိုက်ထားတယ်ဒါကြောင့်မို့လို့ကလေးတို့ဒီပုဆိုတဲ့စကားလုံးမှာပူဆိုပြီးတော့ပြောင်းပေးရမယ်ဒါဒီဒီအတန်အတွက်တွေဒီကလေးတို့ကိုင်းတဲ့ test book တွေထဲမှာတချို့စကားလုံးတွေကပြောင်းလဲပေးခြင်းမှာပြောင်းလဲပေးထားလိုက်မယ်အတန်အတွက်ဖျင်းရင်းတွေကိုဒါပေမဲ့ကလေးတို့ကကိုယ်တိုင်သိရမယ်နားလည်ရမယ်နောက်မှာသူ့ရဲ့နောက်မှာ tone 1လိုက်လား2လိုက်လား3လိုက်လားဒါမျိုးတွေကိုကြည့်ပြီးတော့ကိုကအတန်ထွက်တဲ့ခါမှာမှန်မှန်ကန်ကန်ထွက်ပေးရမယ်ရမယ်နော်အဲ့တော့ပူခွိုက်sorry不会会耍的漏得的他们说的是偏奶奶的漏得的他们说的是不会没偏奶奶的他们说的是不会的没漏得吧我说的这边的漏得的然后说的不是是的后得漏得的后得是的所以这个漏然后不是不耍的老师都没后不说的你们这个漏的后边不是所以这没后不漏得的နောက်တစ်ခုကခန့်ခန့်ဆိုတဲ့စကားလုံးကကြည်သည်ဆိုတဲ့စကားလုံးဒီမှာ no ဆိုတဲ့စကားလုံးလေးကိုရှေ့ကကတ်ပါလာတယ်ဘူးခန့်ဆိုတော့မကြည်ဘူးဆိုတဲ့စကားလုံးရမယ်เนาะအော်လာပြီဒီမှာယီသူ့ရဲ့မှာမူလစကားလုံးကဒီစကားလုံးလေးဟုတ်ပြီเนาะအတန်တုံးဒီဒီစကားလုံးလေးတုံးဝမ်းလေးဒါပေမဲ့သူ့ရဲ့နောက်မှာတုံးဝမ်းလိုက်မယ်2လိုက်မယ်3လိုက်မယ်ဆိုရင်သူဒီ tone 4ဖြစ်အော်တိုပြောင်းပေးရတယ်ဒါဒီစောစောကပုနဲ့အတူတူပဲရမယ်เนาะအဲ့တော့一张ဆိုတော့တို့ဒီပြားပြီးတော့ပါလွားတဲ့အရာတွေဥပမာစာရွက်စာရွက်တို့ဓာတ်ပုံကြီးတို့ပါပါပြပြလေးတွေဟုတ်တယ်နော်ဒါမျိုးကိုသုံးတယ်မက်ရှာဝက်ပေါ့တို့တို့စာရွက်ဆိုရင်တရွက်နောက်ကရွက်ဒီရှေ့ကစာရွက်ကိုပူစားပြုတယ်ဟုတ်တယ်နော်အာဓာတ်ပုံတစ်ခုနှစ်ခုဒါမျိုးတွေကိုသုံးတဲ့ခါမှာအဲသုံးပြီးတော့မက်ရှာဝက်ပုံစံပေါ့ယီဆိုတာဒီတစ်ကိုပြောတာအဲ့တော့အာမူလစကားလုံးကတော့ yi ပေါ့နော် yi ဆိုတာကတစ်ကိုပြောတယ်ဒီမှာတော့ lush တို့ yi ဖြစ်သွားတယ်ဘာလို့လဲသူရဲ့နောက်က3 1 2 3 line နေလို့ yi chang အဲ့တော့စာရွက်တရွက်ပေါ့ yi tiao tiao ဆိုတာက lush တို့အာတေးတွယ်ပြီးတော့ရှည်လျားတဲ့အရာဝတ္ထုတွေဥပမာပေါင်းမိရှည်တွေဟုတ်ပြီနော်ဒါမျိုးဆိုပေါင်းမိရှည်တစ်ထဲနဲ့ထဲနောက်ကအသုံးပြုတဲ့ထဲဆိုတဲ့စကားလုံးမှာဒီ tiao ဆိုပြီးတော့လိုက်ရတယ်အဲ့တော့ yi tiao ဆိုတာဒီပေါင်းမိရှည်တစ်ထဲပေါ့ဟုတ်ပြီ yi zhong ဟုတ်ပြီနော်ยี่จงสวาดิตูดิจงดิอမျိုးซาကိုပြောတာအဲ့တော့ยี่จงสวาดิအမျိုးซาတစ်ခုဒါမယ်เนาะအာနောက်တစ်ခုကยี่ติ่งติ่งสวาดิเตชาบောက်ဆိုတဲ့စကားလုံးဒါအဲ့တော့တို့ကလေးတို့နောက်ပိုင်းမှာလေးလာတဲ့ခါရင်လေးလာရင်လေးလာရင်ねတိလာမယ်စကားလုံးနေပေါ့เนาะအာဒီနေရာမှာမတိသေးလဲကိစ္စမရှိဘူးရသေးတယ်လောက်ရှုတို့အမှန်တကယ်တိကျင်တာဒီအတန်တုံးအတန်ဒီအတန်ထားကိုတိကျင်တာဟုတ်ပြီနော်အဲ့တော့ဒီမှာနောက်ကတုံး4တွေလိုက်ထားတဲ့အတွက်သူဒီยีဆိုပြီးတော့တုံး2ကိုပြောင်းပေးရတယ်ยีติ่งยีติ่งတေချာပေါ့ยีခွိုက်ဒါဒီအပိုင်းစတစ်ခုကိုပြောတာဟုတ်ပြီနော်တုံးလို့ยีခွိုက်ဒါမနော်အပိုင်းစတစ်ခုတတုံးဆိုတဲ့သဘောအော်ဒီမှာလာပြီးသူ့ရဲ့မူလစကားလုံးလေးအတိုင်းပဲရေးတယ်တိยีဆိုတာကတိยีဆိုတာဒီလောက်ရှိတော့ပထမလို့ပြောတာဟုတ်ပြီနော်ပထမဒုတိယတတိယဒီလိုမျိုးပြောတဲ့အခါမှာလည်းသုံးတယ်အာသူကတော့ငါအတွက်အာဒီပထမဦးစားပေးအရာပဲဒီလိုမျိုးဘလို့အချင်းဒီမျိုးမှာပဲဖြစ်ဖြစ်သူဒီပထမဆိုတဲ့အရာကိုပြောတဲ့အခါမှာဒီတိยีဆိုတဲ့စကားလုံးလေးကိုသုံးပြရရမယ်နော်နောက်တစ်ခုဒီရှင်းချီยีရှင်းချီยีဒီလောက်ရှိတော့ကတနင်းလာနေ့ကိုပြောတာရမယ်နော်ရှင်းချီยีရှင်းချီยีရှင်းချီยีဟုတ်ပြီဒီမှာလောက်ရှိနောက်တစ်ခုပြောချင်တာကဒီ tone 5နှစ်ခုအာတွေ့မယ်ဆိုရင်ပေါ့ဒီ tone 5ကိုနှစ်ခုလုံးတွေ့မယ်ဆိုလို့ရှိရင်နောက်ကစကားလုံးမှာပို့ပြီးတော့အတန်ရှည်ဆွဲပေးရတယ်။မာရှင်းချီဆိုပြီးအဲ့လိုကြီးအတန်ရှည်နှစ်ခုဆွဲရမှာလို့ရှင်းချီยีဆိုပြီးပဲဆိုရမယ်ရမယ်နော်။အာရှင်းချီยีဟုတ်ပြီနောက်ကဒီဒုတိယမြောက်စကားလုံးလေးကိုအတန်ရှည်ပို့ဆွဲပေးမယ်။နောက်ခုကရှယီရှယီရှယီဒီနံပါတ်7ကိုပြောတာရမယ်နော်။ရှယီ7အဲ့တော့ကလေးတို့ကအာဒီမှာတော့အတန်အင်စာကိုဒါလေးရောထပ်ပေးရမယ်နော်။စာကိုစာလဲရေးမယ်အတန်အင်စာလဲထပ်ပေးရမယ်ဟာပြီနော်အစိုးရင်လောက်ရှိတော့နောက်ထပ်slide တစ်ခုမှာတော့ဒီစုပ်ချက်ရေးနည်းတွေကိုအတူတူလေ့လာကြမယ်ဟုတ်ပြီအဲ့ဆိုလို့ရှိရင်ဒီနေ့တော့ဒီလောက်ပါပဲ